မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့2022ခုနှစ်ထဲမှာမြန်မာပြည်သူတွေအခက်အခဲပိုကြုံရမလားဆိုတဲ့ခေါင်းစဉ်ပေါ်မှာကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်းသတင်းတောက်ချုပ်ကျော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါကိုကျော်ကဟုတ်ကဲ့စစ်တပ်ကဒီအာဏာသိမ်းပြီးတဲ့နောက်ပိုင်းဒုက္ခမျိုးစုံခါးစည်းခံစားနေရတဲ့မြန်မာပြည်သူတွေကအခုဆိုလို့ရှိရင်ဟလား73စီဈေးခေါင်ဆိုင်နေတဲ့ဒဏ်ကိုလည်းအကြီးကျယ်ခံစားနေကြရတာရှိပါတယ်ဒီဟာနဲ့ပတ်သက်ပြီးတော့နောက်ဆက်တွဲပြဿနာတွေဘာတွေဖြစ်လာနိုင်တယ်လဲဆိုတာနဲ့ပတ်သက်ပြီးအရင်ဆုံးဆွေးနွေးပြပါအောင်ဟုတ်ကဲ့တိုင်းပြည်အခြေအနေကတော့မှောင်ထဲမှာလမ်းလျှောက်ရတယ်ဖြစ်နေတာပေါ့နော်73စီဈေးမြင့်တက်လာတဲ့မြတ်တိုင်းပြည်စီးပွားရေးအခြေအနေကပိုပြီးရိုင်းနဲ့ဆိုးလာတာကိုကျွန်တော်တွေ့ရတယ်အဲ့ကိစ္စတွေမှာလည်းကျွန်တော်ယူကရိန်းမှာဖြစ်တဲ့စစ်ပွဲရဲ့အရှိန်ကြောင့်ကမ္ဘာစီးပွားရေးမှာရိုက်ခတ်မှုတွေအများကြီးရှိနေတဲ့ကာလလည်းဖြစ်တယ်ဆိုတော့ကျွန်တော်မေ့ထားလို့မရဘူးအဲ့ဒီရိုက်ခတ်မှုတွေကအရှေ့တောင်အာရှနိုင်ငံတွေလည်းရှောင်နိုင်မှာမဟုတ်သလိုမြန်မာလိုအာဏာသိမ်းပြီးနောက်ပိုင်းမှာပို့ပြီးတော့အခြေအနေရိုင်းလာတဲ့မြန်မာနိုင်ငံမှာလည်းရိုက်ခတ်မှုတွေအများကြီးခံမှာဖြစ်တယ်ပေါ့နော်ကျွန်တော်တို့အိန္ဒိယနိုင်ငံတွေမှာလည်းအခု73စီဒီဇယ်စီဓာတ်ဆီစတဲ့ဈေးတွေတရရေးထိုးတက်လာတာကိုတွေ့ရတယ်ပေါ့နော်မြန်မာနိုင်ငံမှာဒီလိုမျိုးဖြစ်လာပြီဆိုရင်ပို့ပြီးတော့အခြေအနေဆိုးတာကိုကျွန်တော်တွေ့ရတယ်။ဘာကြောင့်လဲဆိုတော့အခုလက်ရှိအာဏာသိမ်းထားတဲ့စစ်ကောင်စီအနေနဲ့တိုင်းပြည်ကိုအုပ်ချုပ်နိုင်စွမ်းအသေးချာတည်ငြိမ်အောင်အုပ်ချုပ်နိုင်စွမ်းမရှိသေးတာကိုကျွန်တော်တွေ့ရတယ်။နိုင်ငံတကာရဲ့ပိတ်ဆို့မှုတွေကိုလည်းပိတ်ဆို့မှုဒဏ်တွေကိုလည်းခံနေရဆဲဖြစ်တယ်ပေါ့နော်။အဲ့တော့73စီဈေးထုံးတက်လာတဲ့အချိန်နဲ့အတူဒီဒေါ်လာဈေးကကျပ်ငွေ2000ဖြစ်သွားတဲ့ကိစ္စရွှေဈေးတက်လာတဲ့ကိစ္စအခြေခံကုန်စည်နှုန်းတွေတက်လာနေတာတော့ကျွန်တော်တွေ့ရတယ်။အဲ့တော့အခုကိစ္စမှာတော့မြို့နယ်လူတန်းစားတွေရဲ့အခြေအနေတွေပိုပြီးအထူးကြက်တဲမှုတွေကိုပိုပြီးရင်ဆိုင်လာတာကိုကျွန်တော်တို့တွေ့ရတယ်။မြန်မာနိုင်ငံမှာမနေနိုင်တော့တဲ့သူတွေမနေကျင်တော့တဲ့သူတွေနီးမျိုးစုံနဲ့မြန်မာပြည်ကနေထွက်နေတာကိုကျွန်တော်တို့နေ့စဉ်လို့တွေ့ရတယ်ပေါ့နော်။ဒါပြင်လူရဲမှုတွေရာဇဝတ်မှုတွေနောက်ခိုးဆိုးလူရဲမှုတွေကိုနယ်တွေမှာမြို့တွေမှာပို့ပြီးတော့တွေ့လာရတယ်ဒါကတော့တရားဥပဒေစိုးမိုးမှုကင်းမဲ့တဲ့လက္ခဏာတွေပို့တွေ့လာတာပေါ့နော်ဆိုတော့ဒါပေမဲ့တိုင်းပြည်ကိုအုပ်ချုပ်နေတဲ့မတရားအုပ်ချုပ်နေတဲ့သူတွေကိုယ်တိုင်ကဒီခိုးဆိုးလူရဲလူသက်မီးရှို့တဲ့အလုပ်တွေကိုလုပ်နေတဲ့အတွက်ကြောင့်လဲဒီလိုဒုစရိုက်မှုတွေပို့ပြီးများလာတာမထူးဆန်းလို့တော့ကျွန်တော်တို့ပြောရမှာပေါ့နော်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာပြည်သူတွေဟာဟလာမကြားဘူးတာတွေကြားရတယ်မကြုံဘူးတာတွေကိုကြုံနေရတယ်ခုနပြောသလိုပေါ့73စီဈေးတွေခေါင်ဆိုင်နေတာဟလာဒေါ်လာဈေးတွေဟလာစံချိန်တင်မြင့်တက်နေတာရွှေဈေးတွေစံချိန်တင်မြင့်တက်နေတာတွေကြားရတယ်ဒါအပြင်ပေါ့လေတပူပေါ်နှစ်ပူဆင့်ဆိုသလိုပဲဟလာအခုဆိုလို့ရှိရင်ဒီ24နိုင်မီးပြတ်မယ်လို့တခါမှမကြားဘူးတာတွေအခုကြားနေရပြီအဲ့ဒီမီးပြတ်တဲ့တန်ကိုလည်းအခုဆိုလို့ရှိရင်ပြည်သူလူထုတွေကတော်တော်ကိုစိုးစိုးဝါးရင်ဆိုင်နေရတယ်မီးကသူတို့စစ်ကောင်စီကကြီးညာလိုက်တယ်လို့ပါပဲဒီမြေပြင်မှာလည်းတကယ်ကိုမီးမလာတော့ပြတ်နေတဲ့အခြေအနေနဲ့ပြည်သူလူထုကရင်ဆိုင်နေရတယ်ဒီမီးပြတ်တဲ့ပြဿနာကနောက်ဆက်တွဲအခြေအနေတွေကဘယ်လောက်ထိဆိုးနိုင်တယ်လဲဒီဟာနဲ့ပတ်သက်ပြီးလဲသုံးသပ်ပါအောင်ကောင်းဆိုလက်စီမီးမရတဲ့ပြဿနာကိုရန်ကုန်မြို့နဲ့ဒီမြို့ကြီးတွေမှာရင်ဆိုင်နေရတယ်ပေါ့နော်ဒါနဲ့တူရေပြဿနာလည်းပါလာတယ်အဲ့တော့တကယ်လက်တွေ့မှာရန်ကုန်မှာဆိုရင်ဒီနေ့ကို6နာရီလောက်မီးပြတ်နေတယ်မီးပုံမှန်မပေးနိုင်တော့ဘူးအခုဒီမီးဖြတ်တဲ့ကိစ္စကိုလည်းတချို့ကမြင်တာကတမင်တက်ကိုစစ်ကောင်စီကပြည်သူတွေကိုအပိုဘူးဒုက္ခရအောင်နိုင်ငံရေးမှာအာရုံစိုက်နေတာကိုပိုပြီးရောပါတော့လုပ်တယ်လို့တမင်တက်ကိုရေချက်ရှိနဲ့လုပ်တယ်လို့ယူဆတဲ့အုပ်စုတွေလည်းရှိတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့တိုက်တယ်ကျွန်တော်တို့မြန်မာနိုင်ငံမှာနေတဲ့မြို့တွေမှာနေတဲ့မြို့ကြီးတွေမှာနေတဲ့သူတွေကအခုချက်ချင်းလက်ငင်းဆိုသလိုကြောက်ခက်ကိုပြောင်းသွားတော့တွေ့ရတယ်ပေါ့မီးပြဿနာနဲ့အတူကကျွန်တော်ကိုကြောက်ခမေးသွားဒီဇယ်စီဆက်စီကိစ္စတွေမှာဆိုရင်လည်းဒီအသေးစားအလတ်စားလုပ်ငန်းလေးတွေစပြီးတော့ထိခိုက်လာတယ်အဲ့အသေးစားအလတ်စားလုပ်ငန်းတွေကမကြခင်မှာရက်ဆိုင်တော့မှာပိတ်ဆို့စပြီးတော့သူတို့ရဲ့လုပ်ငန်းတွေစပြီးပိတ်လာတာကိုလည်းကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့အဲ့လိုအားနဲ့အတူဘာတွေဖြစ်လာမလဲဆိုအလုပ်လဲမယ်တွေပိုပြီးများလာမယ်ကျွန်တော်ကိုဗစ်ကာလထဲမှာကအလုပ်လဲမယ်တွေများလာတဲ့ကျွန်တော်တို့နိုင်ငံဟာဒီအာဏာသိမ်းပြီးနောက်ပိုင်းမှာလည်းဒီအလုပ်ကန်ရှားပါလာတဲ့ကြောင့်အလုပ်လဲမယ်တွေပိုများလာတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီအခုဒီဇယ်စီဈေးနှုန်းကိစ္စလက်စီမီကိစ္စနဲ့အတူတခြားစီးပွားရေးလုပ်ငန်းတွေအများကြီးပို့ပြီးတော့ထိခိုက်လာတာကိုလည်းတွေ့ရတယ်ဒါပေမဲ့ခုနကိုကျော်ကပြောသလိုပေါ့နော်မကြုံဘူးတာလည်းကြုံမကြားဘူးတာလည်းကြားဆိုကျွန်တော်တို့ဖွင့်ပြဖို့လိုမှတင်တယ်။ဘာလဲဆိုတော့တိုင်းပြည်မှာတနိုင်ငံလုံးမှာဟာလာလျှက်စစ်ရထားနဲ့ပြေးရမယ်။အမျိုးပေါ်မှာသုံးတဲ့ကားတွေကလည်းလျှက်စစ်ကားတွေဖြစ်ရမယ်။သုံးမယ်ဆိုပြီးတော့မိနစ်ကနှစ်လပိုင်းမှာဆိုရင်ဒီအာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကနေပြီးပြောခဲ့တာတွေ့ရတယ်။အဲ့ဒါအခုနားထောင်ကြည့်မယ်ဆိုနားထောင်လို့ရပါတယ်။
public transportation ကိုကျွန်တော်တို့ကအားပေးဖို့လိုပါတယ်အဲ့ဒီ public transportation မှာလျှက်စစ်ကိုရအောင်ပြောင်းနိုင်လို့ရှိရင်ဒီတဲ့ပိုအကျိုးရှိမယ်ဒါကြောင့်ကျွန်တော်ကလျှက်စစ်တာထုတ်လို့ရတဲ့ကျွန်တော်တွန်းအားပေးနေခြင်းဖြစ်ပါတယ်နော်တနင်္ဂနွေလိုလျှက်စစ်ရထားနဲ့ဆွဲရပါလိမ့်မယ်တနင်္ဂနွေလိုလျှက်စစ်ရထားနဲ့ပြေးရမယ်တနင်္ဂနွေလိုမြို့ပတ်ရထားလဲဆိုမြို့ပတ်တိုင်းသွားမယ်မြို့ပေါ်တွေမှာသုံးတဲ့ကားတွေကလျှက်စစ်ကားတွေဖြစ်ရမယ်ဒီမူဝါဒကိုကျွန်တော်တွက်နေပါတယ်ကျွန်တော်တို့အချိန်လေးတစ်ခုဟလာပြောတွက်ချက်ပြီးလို့ရှိရင်ကျွန်တော်တို့ကြီးညားပါမယ်အဲ့ဒါကိုလေဘယ်နှစ်မှာတော့ကျွန်တော်တို့ဒီလျှက်စစ်ကားသုံးတဲ့စနစ်ကိုဟိုဘယ်အဆင့်နဲ့ပြောင်းပြီးသားဖြစ်ရမယ် private use တွေပေါ့ဗျာကိုယ်ပိုင်ကားတွေနော်ကားငယ်လေးဆိုလို့ရှိရင်လုပ်ငန်းငွေသုံးတဲ့ကားကြီးတွေကတော့ဖြစ်ကောင်းဖြစ်နိုင်မှာပေါ့လေဒါဤပညာရတခြားနိုင်ငံတွေမှာဖြစ်နေတဲ့အခြေအနေကျွန်တော်ကြည့်အောင်ပါဦးခုနပြောတဲ့လူစည်းကားတော့ဖြစ်တယ်နော်ဘတ်စကားတွေကျွန်တော်ဖြစ်နိုင်တယ်အဲဒီကားတွေကဘယ်နှစ်မှာလျှက်စစ်စနစ်ကိုပြောင်းရမယ်ဆိုကျွန်တော်လုပ်ရမယ်ဒါမှမလို့ရင်လေကျွန်တော်တို့ကြံခဲ့လိမ့်မယ်ကစီဘိုးနဲ့မွေးလိမ့်မယ်ဒီဟာကိုကြည့်မယ်ဆိုရင်အဲ့ဒီတော့လျှက်စစ်ရထားနဲ့လျှက်စစ်ကားစီမံကိန်းပြောခဲ့တာတွေနဲ့ဒီနေ့ဖြစ်နေတဲ့ဒီနေ့ကိုနိုင်ပေါင်း6နိုင်နဲ့10နိုင်လောက်မီးပြတ်နေတဲ့မြို့တွေမှာဘယ်လိုလုပ်ပြီးဒီစီမံကိန်းကအကောင့်ထဲပေါ်လို့ရမှာလဲပေါ့နော်အဲ့သူပြောတဲ့စကားတွေကဘယ်လောက်လက်တွေ့နဲ့ကင်းကွာနေတယ်လဲသူကိုယ်တိုင်ကလည်းလက်တွေ့နဲ့ဘယ်လောက်ကင်းကွာနေလဲဆိုတာကိုပြတာပဲလို့ကျွန်တော်ထင်တယ်အဲ့ cabinet စီကိုတက်ခဲ့တဲ့ဝင်ကြီးတွေထိပ်ပိုင်းကောင်းဆောင်တွေဆိုရင်လည်းသူစကားအမှတ်ရကြမယ်လို့ထင်ပါတယ်ပိုပြီးအမှတ်ရတာကတော့အခုမီးပြတ်တဲ့ဟာကိုမီးပြတ်တဲ့ down အကြီးချက်ခံစားနေရတဲ့ပြည်သူတွေကပိုပြီးအမှတ်ရမယ်လို့ထင်ပါတယ်ဆိုတော့ဒီလိုမျိုးစိတ်ကူးရင်နဲ့စင်ပြီးတော့စီမံကိန်းတွေကိုအာဏာသိမ်းစစ်ကောင်းဆောင်ကနေပြောခဲ့ပေမဲ့တကယ်လက်တွေ့မှာတော့တိုင်းပြည်ကအကြောက်ခေတ်တွေကိုပြန်ရောက်နေတဲ့အနေအထားတစ်ခုအမှောင်ခေတ်ကိုပြန်သွားနေတဲ့အနေအထားတစ်ခုကိုရောက်နေတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ခုန73စီဇင်းတို့မှာဆိုရင်ကောင်စော်ပြောသလိုဒီယူကရိန်းစစ်ပွဲရဲ့ဂရက်လို့ပြောတာပေါ့လေဆိုတော့ဒီဂရက်ကိုမြန်မာတွေမကဘဲနဲ့ဒီတကဘာလုံးမှာရောဒီအာဆီယံနိုင်ငံတွေမှာလည်းရိုက်ခတ်မှုတွေရှိတာရှိပါတယ်ဒါပေမဲ့ဒီအာဆီယံနိုင်ငံတွေထဲမှာတည်ငြိမ်နေတဲ့နိုင်ငံတွေကဒီယူကရိန်းဂရက်ပြီးတာနဲ့သူ့အခြေအနေပုံမှန်တိုင်းပြန်ကျသွားရင်သူတို့လည်းသူတို့ရဲ့ပြန်ကျသွားမှာပေါ့လေဒါပေမဲ့မြန်မာနိုင်ငံမှာတော့ဒီအာဏာရမက်နဲ့တင်ထားတဲ့စစ်ဗိုလ်ချုပ်တွေအာဏာသိမ်းထားတဲ့မြန်မာပြည်ရဲ့အခြေအနေမှာကြတော့အဲ့ဒီလိုအခြေအနေကိုပြန်ရောက်အောင်ထိန်းနိုင်မယ်လို့များသုံးသပ်မိလားကွန်တော့ကျွန်တော်တော့မထင်ဘူးဘာကြောင့်လဲဆိုတော့တခြားဒီအာဆီယံနိုင်ငံတွေမှာဒီအိန္ဒိယနိုင်ငံတွေကြည့်မယ်ဆိုရင်အခုကျွန်တော်မလေးရှားစင်ကာပူထိုင်းနိုင်ငံအပါအဝင်သူတို့အစိုးရတွေကနေဒီယူကရိန်းကြောင့်ဖြစ်လာမဲ့ကြုံတွေ့ရမဲ့ရိုက်ခတ်မှုတွေစီးပွားရေးရိုက်ခတ်မှုတွေအကုန်လုံးသူတို့ cabinet အစည်းအဝေးတွေမှာကြီးကျယ်ဆွေးနွေးနေပြီးပြင်ဆင်မှုရှိနေတာလည်းကျွန်တော်တွေ့ရတယ်ပေါ့နော်ကိုဗစ်ကာလတုန်းကလို့ပါပဲဆိုတော့အဲ့လိုတည်ငြိမ်မှုရှိတဲ့နိုင်ငံတွေကတော့မှဒီကိစ္စနဲ့ပတ်သက်ပြီးယူကရိန်းနဲ့ပတ်သက်ပြီးအကြီးအကျယ်ပြင်ဆင်နေတဲ့အချိန်မှာမြန်မာနိုင်ငံမှာဆိုရင်တော့ကျွန်တော်ထင်တယ်လက်ရှိအုပ်ချုပ်နေတဲ့အစိုးရလိုပဲခေါ်စစ်ကောင်စီလိုပဲခေါ်အာဏာရှင်အဖွဲ့တစ်ခုလိုပဲခေါ်ဘယ်လိုပဲခေါ်သူတို့မှာ legitimacy လို့ခေါ်တာတရားဝင်မှုမရှိတဲ့အပြင်ပြည်သူလူထုရဲ့ထောက်ခံမှုလည်းရှိတာမဟုတ်ဘူးနောက်ပြီးတော့နောက်တစ်ခုဆိုတာကဒီလိုမျိုးကုန်စည်နှုန်းတွေတက်ပြီးဆိုရင်လည်းမြန်မာနိုင်ငံတစ်ခုထဲမှာအဲ့ကုန်စည်နှုန်းက crisis ခုကြောင့်တက်ပြီးဆိုရင်အဲ့ကုန်စည်နှုန်းပြန်ချလို့မရတဲ့တာရကတွေအတွေ့အကြုံတွေကျွန်တော်တို့အရင်တုန်းကလည်းကြုံခဲ့ပြီးသားဖြစ်ပါတယ်ဆိုတဲ့အခါကျတော့ဒါကိုကျွန်တော်ကတော့ထိန်းနိုင်မယ်လို့မထင်ဘူးထိန်းနိုင်မယ်လို့မထင်တဲ့အပြင်အခုကျွန်တော်တို့တွေ့နေရတာလက်ရှိအခြေခံစားကုန်တွေစားသုံးကုန်တွေဈေးနှုန်းတွေအကြီးထိုးတက်လာတာတွေ့ရတယ်အဲ့ထိုးတက်လာတာလည်းဒီအာနာသိန်းနဲ့နောက်ပိုင်းကစားပဲထိုးတက်လာတာဖြစ်တယ်အခုဒီတစ်လနှစ်လအတွင်းပို့ပြီးတော့ဒီတစ်လအတွင်းမှာပို့ပြီးတော့တိလာတာကိုတွေ့ရတာပေါ့နော်နောက်ပြီးတော့စိုက်ရုံအလုပ်ရုံတွေကပိတ်တော့မယ်ဒီလကုန်နဲ့ဒီတစ်လနှစ်လအတွင်းမှာလည်းစိုက်ရုံအလုပ်ရုံအများပြားပိတ်မယ်လို့ကျွန်တော်တို့ကြားသိထားတဲ့အတွက်ကြောင့်ဒါနဲ့ပတ်သက်ပြီးတော့လည်းအလုပ်လက်မဲ့တွေပို့ပြီးများလာမယ်အပြင်ဒီအိန္ဒိယနိုင်ငံတွေကိုနှီးမျိုးစုံနဲ့ထွက်လာမဲ့သူတွေလည်းပို့ပြီးတော့များလာမယ်ပြည်တွင်းမှာဆိုရင်လည်းကျွန်တော်ထင်တယ်ခုနကကျွန်တော်တို့ပြောခဲ့သလိုပထမပြောခဲ့သလိုပဲဒီခိုးဝှက်လူရက်မှုတွေအဲ့ဒါမျိုးတွေပို့ပြီးတော့ကြုံလာမယ်တိုင်းသူပြည်သားတွေရဲ့ကြားထဲမှာလည်းဒီအာဏာသိမ်းမှုကြောင့်မလုံခြုံမှုကိုခံစားနေရတဲ့အပြင်ဒီဒုစရိုက်မှုတွေကြောင့်ပို့ပြီးတော့လုံခြုံရေးနဲ့ပတ်သက်တဲ့မလုံခြုံဖြစ်တာတွေပို့ပြီးခံစားရမယ်လို့တော့ကျွန်တော်တို့သုံးသပ်လို့ရပါတယ်ခုနအပေါ်မှာဆွေးနွေးသွားတဲ့အချက်တွေနဲ့တိတ်ဆက်ဆက်မှုမရှိပေမဲ့ဒါပေမဲ့လက်ရှိမြန်မာပြည်ထဲမှာစိုးစိုးဝါးလုံနေတဲ့ဖြစ်ရတစ်ခုဖြစ်တာကြောင့်ဒီနေ့ကျွန်တော်တို့စကားဝိုင်းမှာကျွန်တော်အဲ့ဒီဟာနဲ့ပတ်သက်ပြီးနည်းနည်းထည့်ပြီးတော့မေးချင်တာအဲ့ဒါဘာလဲဆိုတော့ဒီစကိုင်းတိုင်းကိုပွင့်လင်းရသည်စစ်စင်ရေးလုပ်နေတဲ့ဟာပေါ့လေပြစ်မှတ်ထားပြီးစစ်စင်ရေးလုပ်နေတဲ့ကိစ္စပေါ့အဲ့ဒီမှာဘာတွေကျွန်တော်တို့အခုလက်ရှိဒီရက်ပိုင်းမှာကိုတော်တော်စိုးစိုးဝါးတွေ့နေရတာဒီမိထားတဲ့သူတွေကိုအရှင်လက်ပြစ်ခတ်တက်ဖြတ်တာအစုလိုက်ပြုံလိုက်တက်ဖြတ်တာတွေရှိတယ်နောက်ပြီးတော့ဒီပြည်သူလူထုတွေရဲ့ဒီ
အိုးအိမ်တွေဟာကြေးရွာတွေအလိုက်ကိုမီးရှို့ဖျက်ဆီးတာတွေရှိတယ်အမျိုးသမီးတွေကိုအတ္တမပြုကျင့်ပြီးတော့ဟလာတက်ဖြတ်တာတွေရှိတယ်အဲ့လောက်ဆိုးဆိုးဝါးဖြစ်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့လည်းနည်းနည်းဆွေးနွေးပြပါအောင်ကွန်ဆိုဟုတ်ကဲ့ကိုကျော်ကအာနာသိမ့်ပြီးနောက်ပိုင်းမှာထူးခြားတာကတော့စကိုင်းတိုင်းကရားပြည်နယ်နဲ့ချင်းပြည်နယ်ပေါ့လေ။ဘာကြောင့်လဲဆိုအဲ့ဒီနေရာကနေ PDF ဆိုပြီးတော့ဒီစစ်ကောင်စီကိုဆန့်ကျင်တဲ့လက်နက်ကိုင်အဖွဲ့တွေအရှုပ်ရှုပ်ပေါ်လာတာကိုကျွန်တော်တို့တွေ့ရတယ်။ဆိုတော့စကိုင်းတိုင်းကတော့ဗမာတွေအညာသားတွေတခြားတိုင်းသားတွေနဲ့ဖွဲ့စည်းထားတဲ့ PDF တွေရဲ့အားကောင်းလာတာကိုတွေ့ရတယ်။အဲ့ဒီ PDF တွေတက်တန်းကလည်းအခုဒီနှစ်မှာ6လနဲ့8လဝန်းကျင်ပဲရှိသေးတာကိုတွေ့ရတယ်။ဒါပေမဲ့သူတို့ကအင်အားတစ်ချိန်တည်းမှာပဲအင်အားကြီးမားလာတာကိုတွေ့ရတယ်။လက်နက်တက်စီမှုမှာလည်းမြန်ဆန်လာတာကိုတွေ့ရတယ်။ဒါအပြင်အားသာချက်တစ်ခုက EAO လို့ခေါ်တဲ့လက်နက်ကန်တိုင်းသားအဖွဲ့တွေနဲ့သူတို့နဲ့ကြားမှာရှိတဲ့ပေါင်းစည်းမှုတွေမဟာမိတ်လုပ်နိုင်ကြတာတွေကိုကျွန်တော်တွေ့ရတယ်။ဆိုတော့စကိုင်းတိုင်းအင်အားကောင်းလာတဲ့အမြတ်စကိုင်းတိုင်းမှာရှိတဲ့ PDF အဖွဲ့တွေရဲ့ဒီစစ်ကောင်စီတပ်တွေကိုတိုက်ခိုက်မှုတွေမိုင်းခွဲတိုက်ခိုက်မှုတွေအဲ့ဒါတွေကလည်းပို့ပြီးတော့မနှစ်ကဆိုရင်ကျွန်တော်တို့တော်တော်တွေ့ကြရတယ်ပေါ့နော်ဆိုတော့ဒီအခုလာမဲ့ပွင့်လင်းရသည်မှာအခုရောက်နေတဲ့ပွင့်လင်းရသည်မှာစကိုင်းတိုင်းမှာအကုန်မီးရှို့ဆိုတဲ့မူဝါဒနဲ့စစ်တပ်ကကင်တွယ်မယ်ဆိုတဲ့သတင်းတွေကိုကျွန်တော်တို့ကြာသေးခင်ပဲရေးခဲ့ပြီးသားဖြစ်ပါတယ်ချင်းချုံပြောမယ်ဆိုရင်ရင်းမာပင်ခင်ဦးဆိုတဲ့နေရာတွေမှာမကြာသေးခင်ကပဲရွာတွေကိုမီးရှို့တယ်အရှင်ဖမ်းမိတဲ့သူတွေကို summary execution လို့ခေါ်တဲ့ဒီခါတဲ့အပီးတပ်ပစ်တဲ့ခေါ်ပြီးတော့အပီးတပ်ပစ်တာတွေကိုအတက်ကနေလှုပ်ဆောင်နေတာကိုတွေ့ရတယ်ပေါ့နော်အဲ့ဒီမှာကလေးငယ်အများပြားပါဝင်တာကိုလည်းတွေ့ရတယ်မျက်မြင်သက်သေတွေကိုလည်းတတ်တာအပြင်ဒီလို operation လို့ခေါ်တဲ့ဒီစစ်တပ်ကလုပ်တဲ့ဒီစစ်စင်ရေးကိုမလုပ်ခင်မှာလဲစကိုင်းတိုင်းတိုင်းလုံးနှီးပါးလောက်သူတို့ internet တွေဖြတ်ထောက်ခဲ့တယ်အဲဒါကြောင့်ဒီ media တွေအနေနဲ့ပြည်တွင်းပြည်ပ media တွေအနေနဲ့စကိုင်းတိုင်းမှာဘာဖြစ်နေလဲဆိုတော့လည်းမသိရအောင်လို့သူတို့အနေနဲ့တားဆီးပိတ်ပင်ဖို့စ조사ခဲ့တာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲကြားထဲကမှထိုးပေါက်ပြီးတော့ကျွန်တော်တို့ရတဲ့သတင်းတွေရဆိုရင်တော့လူငယ်တွေကလေးငယ်တွေဆက်တက်ဖြတ်ခဲ့တာရှိတဲ့အပြင်ဖမ်းဆီးမိတဲ့အမျိုးသမီးတချို့လည်းမရင်းချင်းပြီးတက်ဖြတ်ခဲ့တဲ့သတင်းတွေကိုလည်းကျွန်တော်တို့ရရှိခဲ့တာတွေ့ရတယ်ပေါ့နော်ဆိုတော့တက်ကသူ့ရဲ့သဘောကသူကမြေလံစနစ်ကိုကျင့်သုံးတဲ့အခါမှာ PDF တက်တစ်ခုတည်းကို PDF အဖွဲ့ဝင်တက်တွေတစ်ခုတော့ကိုပြစ်မှတ်ထားတာမဟုတ်တော့မနဲ့သူနဲ့သူ့ပတ်ဝန်းကျင်မှာရှိတဲ့အသက်အိုးအိမ်စီးစိမ်တွေကိုပါမြေရှို့မြေလံဖျက်ဆီးပြတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့အဲ့လိုဖျက်ဆီးတဲ့အခါမှာလူတွေကြားထဲမှာအကြောက်တရားကိုရိုက်သွင်းနေကြတာပေါ့ဆိုတော့ခုနရွာအောင်မီးရှို့တယ်ဆိုတဲ့ဟာလူတို့တတ်တယ်ဆိုတဲ့ဟာပစ္စည်းလူတယ်ဆိုတဲ့ဟာတွေကိုကျွန်တော်မြင်တာကတော့တက်ကနေအခုစစ်ကောင်စီတက်ကနေပြီးတော့မူဝါဒတစ်ခုချပြီးတော့ကို policy တစ်ခုအနေနဲ့ချပြီးတော့ကိုလှုပ်ဆောင်နေတယ်လို့ကျွန်တော်အဲ့လိုပဲထင်တယ်တက်ဆိုတာကအမိန့်နဲ့ဖွဲ့စည်းလှုပ်ရှားရတာဖြစ်တယ်အဲ့တော့အမိန့်တွေကိုတက်မှုကပေးတာဖြစ်တယ်အဲ့တက်မှုကိုလည်းအပေါ်ကနေပေးတဲ့အမိန့်တွေကဗိုလ်ချုပ်တွေကပေးတာဖြစ်တယ်အဲ့ဒီဗိုလ်ချုပ်တွေကိုလည်းအခုလိုအပြက်ရဲဆက်လုပ်ရမယ်ရဲဆက်ရှင်းရမယ်အကုန်တတ်မယ်အကုန်မီးရှို့ရမယ်ဆိုတော့အမိန့်တွေကိုလည်းထိတ်ဆုံးမှရှေ့တက်ကသူတွေကပေးတယ်လို့ကျွန်တော်တို့ယူဆလို့ရတယ်သုံးသပ်လို့ရတယ်အဲ့တော့တက်မှုတွေကိုယ်တိုင်ကလည်းလူစိမ်းမရှိတော့သလိုကျွန်တော်တို့အရင်တော့သိထားတဲ့တက်မတော်ထဲမှာလည်းတက်စည်းကမ်းဆိုတာလည်းမရှိတော့ဘူးစစ်စည်းကမ်းဆိုတာလည်းမရှိတော့ဘူးအဲ့တော့ပြောလို့ရတာတက်ကပြတ်သွားပြီလို့ပြောလို့ရတာပေါ့နော်စစ်တီတော်ကျင်းဝေပြတ်သွားတဲ့စစ်တပ်ပေါ့စစ်တီတော်ကျင်းဝေဆိုတာကိုမရှိတော့တဲ့လူသက်ဓမြတိုက်တဲ့တက်တစ်ခုဖြစ်သွားတယ်လို့ပြောလို့ရတာပေါ့ဟုတ်ကဲ့အဲ့တော့သူတို့ပြောနေတဲ့အတိုင်းပေါ့လေစကိုင်းတိုင်းကိုအခုလာမဲ့ဒီ match လ29ရက်နေ့တော်လန်ရင်းနေ့မတိုင်ခင်ရှင်းနိုင်မလားပေါ့သူတို့ကအဲ့နေ့မတိုင်ခင်ရှင်းနိုင်ဖို့ဆိုပြီးစီမံချက်လုပ်ထားတယ်ဆိုပြီးကျွန်တော်ကြားတာဆိုတော့အဲ့ဒီဟာကရောရှင်းနိုင်မလားအောင်မြင်နိုင်မလားဒီပေါ်မှာလည်းသုံးသပ်ပါအောင်ကောလို့ဟုတ်ကဲ့ကျွန်တော်တို့မနစ်ကဆိုရင်လည်းဘင်းအောင်စစ်စင်ရေးဆိုပြီးလုပ်တယ်ဆိုပြီးတော့ကျွန်တော်တို့သတင်းတွေလုပ်ခဲ့တာရှိသုံးသပ်ခဲ့တာရှိတယ်ဒါပေမဲ့စကိုင်းတိုင်းကွက်ပြင်းနေမယ်ဆိုပြီးတော့လုပ်ခဲ့ပေမဲ့လည်းအဲ့ဒီစစ်စင်ရေးအောင်မြင်ခဲ့တာကိုကျွန်တော်တို့မတွေ့ခဲ့ဘူးနောက်ပြီးတော့ဗာတွေ့ရလဲဆိုတော့ဒီ infantry force လို့ခေါ်တဲ့ကြီးတပ်ကိုအသုံးနဲ့အသိမသုံးမဲနဲ့ဒီလေတပ်ကိုသုံးပြီးတော့လေတပ်နဲ့ရဟန်းရင်နဲ့ဟိုဘက်ဒီဘက်စစ်တီတွေကိုချပြီးတော့ဒီရွာတွေကိုမီးရှို့ရွာတွေကိုဝင်တိုက် PDF တွေဝင်တိုက်တဲ့ဟာတွေသူတို့ကျင့်သုံးခဲ့တာကိုတွေ့ရတယ်ပေါ့နော်အဲ့ဒီစီစဉ်ရလည်းအောင်မြင်လားဆိုတော့အသေးချာမအောင်မြင်တော့ကျွန်တော်တို့တွေ့ရတယ်ဆိုတော့စကိုင်းတိုင်းမှာအခုပြန်ကြည့်မယ်ဆိုရင်တော့စကိုင်းတိုင်းအောက်ပိုင်းတောင်ပိုင်းကိုသူတို့တော်တော်ကိုဖိလာတာတွေ့ရတယ်ပေါ့ဒါပေမဲ့ကြည့်ရမှာစကိုင်းတိုင်းမှာ PDF တွေကအများကြီးရှိနေတယ်အဖွဲ့တွေကအများကြီးရှိနေတယ်သူတို့ရဲ့နယ်မြေကိုကျွမ်းကျင်မှုရှိတယ်လူထောက်ခံမှုလည်းသူတို့မှရှိတယ်တွေ့ရတယ်ဒါပေမဲ့ပိုပြီးအားကောင်းတာတစ်ခုကတော့အတွေ့အကြုံရှိတဲ့ EAO လို့ခေါ်တဲ့တိုင်းသားအဖွဲ့တွေနဲ့လက်တွဲပြီးတိုက်နေတဲ့ PDF တွေကတော့အများပြားရှိနေသေးတဲ့အတွက်ကြောင့်ခုနကိုကျော်ကမေးသလိုတက်မတော်နေမတိုင်ခင် PDF စကိုင်းမှာရှိတဲ့ PDF တွေကိုရှင်းနိုင်မလားဆိုရင်ကျွန်တော်ပြောရရင်တော့ရှင်းနိုင်မယ်လို့မထင်ပါဘူး
တိုင်းပြည်မှာဖြစ်နေတဲ့လက်ရှိအခြေအနေတွေကိုကြည့်မယ်ဆိုလို့ရှိရင်ဟလာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မှာအနှုတ်လက္ခဏာဆောင်တဲ့အပြင်ကိုဒီနှစ်ထဲမှာဆိုလို့ရှိရင်ပုံမဆိုးဝါးလာမဲ့လက္ခဏာတွေကိုကျွန်တော်တို့ကတွေ့နေရတယ်ပေါ့လေစီးပွားရေးရောဟလာနိုင်ငံရေးရောဖက်ဖက်ကမြင်နေရတဲ့အခြေအနေပေါ်မှာကြည့်ရတာပေါ့ဆိုတော့ဒီ2022ခုနှစ်ဟာမြန်မာပြည်သူလူထုတွေအတွက်ပို့ပြီးတော့ခက်ခဲတဲ့အခြေအနေတွေဖြစ်လာနိုင်သလားဒါနဲ့ပတ်သက်ပြီးတော့လေသုံးသပ်ပြပါဦးကွာပြောရမယ်ဆိုရင်တော့ကျွန်တော်တို့ကိုဗစ်မှာတည်းကတိုင်းပြည်ရဲ့စီးပွားရေးအခြေအနေကအတော်ကိုဆိုးလာတယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့နော်အာဏာသိမ်းပြီးတဲ့အချိန်မှာတော့တိုင်းပြည်ရဲ့စီးပွားရေးတစ်ခုတည်းမဟုတ်တော့ဘဲနဲ့တိုင်းပြည်ရဲ့တည်ငြိမ်ရေးနိုင်ငံရေးအစပြီးရုပ်ရင်းပျက်စီးလာတာကိုကျွန်တော်တို့တွေ့ရတယ်တိုင်းပြည်ထဲမှာလက်နက်ကိုင်ပဋိပက္ခတွေပို့ပြီးတော့များလာတော့တွေ့ရတယ်စစ်တပ်ရဲ့အကြမ်းဖက်ရက်စက်မှုတွေကအကြီးကျယ်လှုပ်ဆောင်လာတော့တွေ့ရတယ်ပေါ့နော်ဆိုတော့အဲ့အာဏာမသိမ်းခင်တည်းကကျွန်တော်တို့ပြောခဲ့ပြီးတော့ကျွန်တော်တို့ကိုယ်တိုင်သတိပေးခဲ့တာရှိပါတယ်အာဏာသိမ်းခဲ့ရင်တော့ကြောက်ခက်ကိုပြန်အောင်သွားမယ်လို့ကျွန်တော်တို့ပြောခဲ့တာရှိတယ်အာဏာသိမ်းတဲ့အခါမှာလည်းကျွန်တော်တို့သတိပေးခဲ့တာတခုရှိတယ်အဲ့ဒါတော့ကြာမီဆွဲခဲ့မိပြီလို့ကျွန်တော်တို့ပြောခဲ့တာပါနော်အခုဒီနေ့ပြန်ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ကြောက်ခက်လည်းပြန်အောင်သွားပြီကြာမီလည်းဆွဲမိသွားပြီလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့အဲ့တော့နှစ်ခုစလုံးပြီးသွားပြီဆိုတော့ဒီနေရာနဲ့ဘယ်လိုဖောက်ထွက်ကြမလဲဆိုတာမေးခွန်းတစ်ခုရှိတယ်ဒီလိုဖောက်ထွက်မယ်ဆိုတဲ့အချိန်မှာပဲတိုင်းပြည်မှာရှိတယ်ခုနကကိုကျော်ကမေးခွန်းသလိုပဲတိုင်းပြည်မှာရှိတဲ့တိုင်းသူပြည်သားတွေရဲ့အနေထားဒီနှစ်ထဲမှာပို့ပြီးတော့အချက်အသေးတွေကိုအများကြီးရင်ဆိုင်ရဖို့ရှိတယ်ပေါ့နော်ဒီလက်တွေ့မကျတဲ့စကားတွေကိုပြောနေတဲ့စစ်ကောင်စီကောင်းဆောင်တွေရောဒီစီးပွားရေးအခုကြုံနေရတဲ့ယူကရိန်းစစ်ပွဲနဲ့ရိုက်ခတ်မှုတွေနဲ့တိုင်းပြည်တွေမှာမတည်မငြိမ်ဖြစ်မှုတွေနဲ့အတူစီးပွားရေးကိုနောက်3လနဲ့6လမှာဘယ်လောက်ထိန်းထားနိုင်မလဲဆိုတာကိုလည်းကျွန်တော်ထင်တယ်မြန်မာနိုင်ငံကိုစောင့်ကြည့်နေတဲ့ပြည်တွင်းပြည်ပမှာရှိတဲ့အကဲခတ်တွေပညာရှင်တွေစီးပွားရေးသမားတွေကိုယ်တိုင်ကအစိုးရတကြီးရှိနေတယ်လို့ကျွန်တော်တော့အဲ့လိုပဲကျွန်တော်တို့သုံးသပ်တယ်အဲ့တော့ပြောကြမယ်ဆိုရင်တော့တမာပင်စပြီးတရားသီးစားခြင်းလို့မရဘူးပေါ့ဗျာတိုင်းပြည်ကမတည်ငြိမ်မှုတွေနဲ့အထွေထွေကြက်တိတ်မှုတွေကိုရင်ဆိုင်နေရတယ်လို့ကျွန်တော်သုံးသပ်လို့ရပါတယ်ဒါအောင်မြင်တဲ့အဲမှာရှိတက်ထဲမှာရှိတဲ့ဟလာအမြင်ရှိတဲ့ခေါင်းဆောင်တွေကများဒီစစ်ခေါင်းဆောင်ကိုဘလို့ဖယ်ရှားမလဲဆိုတဲ့အထွေတစ်ခုဝင်လာပြီဆိုရင်တော့စိတ်ဝင်စားဖို့ကောင်းတဲ့အခင်းကျင်းတစ်ခုကိုမြင်လာမလားလို့ကျွန်တော်တို့အဲ့လိုသုံးသပ်ချင်တယ်ဒါပေမဲ့ဒါကျွန်တော်တို့စုပ်ကင်ထားမဲ့ပြောင်းလဲချက်တစ်ခုမဟုတ်ဘူးဆိုတော့ကျွန်တော်သိဖို့လိုပါတယ်ဟုတ်ကဲ့ကိုယ်ဆိုကျေးဇူးတင်ပါတယ်ဒီလောက်ပါပဲကိုကျော်က